ဟုတ်ကဲ့ညီမຫນွေဦးဒေါ်လာရေးဟာအခုဆိုရင်၃နှစ်ကျော်ကြာလာခဲ့ပါပြီ။ຫນွေဦးဒေါ်လာရေးနဲ့ပတ်သက်ပြီးအဝေးရောက်အိမ်ဆိုင်မီဒီယာတွေမှာရောနိုင်ငံတကာသတင်းမီဒီယာတွေမှာလည်းပုံစံမျိုးစုံနဲ့သတင်းတွေသတင်းဆောင်မတွေတင်ဆက်နေတာရှိပါတယ်။ဒီလိုပါပဲ။အနာသိမှုကိုစန့်ကျင်တော်လှန်ခဲ့ကြတဲ့အဝေးရောက်အနုပညာရှင်တွေရဲ့ဖန်တီးမှုလက်ရာတွေလည်းအသီးသီးပေါ်ထွက်လာခဲ့ပါတယ်။ဒေါ်လာရေးသရှင်ဒေါ်လာရေးဇာတ်ကားစသဖြင့်ဖြစ်ပါတယ်။ကျမတို့ဒီနေ့အစီအစဉ်ကတော့အမေရိကရောက်ချွေပြောင်းမြန်မာမိသားစုကနေပေါက်ပွားလာတဲ့အနုပညာသမားတဦးဖြစ်တဲ့ဒါရိုက်တာဒီလန်ရှော့နဲ့တွေ့ဆုံမေးမြန်းသွားမယ့်အစီအစဉ်ဖြစ်ပါတယ်။သူကတော့လက်တလော့မှာဇွန်မာဆိုတဲ့မြို့တော်နိုင်ရေးနောက်ခံစကားလေးနဲ့မြန်မာပြည်သက်တွေရဲ့အားပေးမှုကိုအများအပြားရရှိထားတဲ့လူဖြစ်ပါတယ်။ဟုတ်ကဲ့ဒီလင်းရင်မင်္ဂလာပါ။မင်္ဂလာပါမဟုတ်သိရတာဝင်သားပါတယ်။ဟုတ်ကဲ့ဝမ်းသာပါတယ်အဲ့တော့ပထမဆုံးအနေနဲ့အမမေးချင်တာကဒီဇာတ်ကားရိုက်ဖြစ်သွားတဲ့ဒီရွယ်ချက်လေးနဲ့ပေါ့နော်ဒီဇွန်မာလို့အမည်ပေးထားတဲ့အကြောင်းရင်းလေးကိုအရင်ဆုံးရှင်းပြပေးစေချင်ပါတယ်ဟုတ်ကဲ့အဲဒီရုပ်ရှင်ကိုရိုက်ကူးချင်တဲ့စံတားတွေပေါ်ပေါက်လာလေဆိုတော့2021ပါကျွန်တော်လူငယ်တွေကဒီမျိုးပြမှာသွားပြီးစံနာတွေပြကြတယ်เนาะဒါတွေကကျွန်တော်ကဒီ social media နဲ့ဆင်သွေးရှိတယ်ပေါ့เนาะအာတချိန်တည်းမှာပဲကျွန်တော် US မှာနေတဲ့အချိန်မှာကျွန်တော်တို့ဒီအာ2021 February တရနေ့မှာလေပေါ့เนาะကျွန်တော်တို့ဒီ US မှာလေကျွန်တော်စံနာတွေပြကြတယ်ဒီကျွန်တော်တို့ဒီအဲ့လေမျိုးရဲ့အချိန်ကလေးကနေရာလေပေါ့ Downtown LA တို့ Hollywood တို့ Santa Monica တို့ UCLA တို့အမစံနာတွေသွားပြတဲ့အချိန်မှာကျွန်တော်အနေနဲ့ကတော့အနုပညာရေးတစ်သင်းပေါ့နော်ကိုဘာလို့ပေးနိုင်လဲဆိုတော့ဒီ documentary လိုက်ရိုက်တယ်ပေါ့နော်ဒီကိုလိုက်ရိုက်တဲ့အချိန်မှာလည်းကျွန်တော် awareness တွေအများကြီးလုပ်နိုင်တယ်အဲတစ်ချိန်တည်းမှာလည်းကျွန်တော်တို့ American သင်ငယ်ချင်းတွေတော်တော်များများကဘမကြီးမှာဘာဖြစ်နေရလဲဟိုသိတယ်ဒါပေမဲ့သူတို့ကကျွန်တော်ကဘမလူမျိုးလေတို့မျိုးအသွင်းပေါ့နော်အသွင်းချက်ကြပေါ့နော်ဒီ information detail တွေဆိုသူတို့ကမသိတဲ့အတွက်ပေါ့နော်ကျွန်တော်ဘာတွေစိတ်ကူရအောင်လဲဆိုတော့ဒီရုပ်ရှင်ကားလေးကိုပေါ့နော်ကျွန်တော်ဒီပြင်မှာတွားရိုက်ချင်တဲ့ standard လေးတွေပေါ်ပေါက်လာတယ်။ဒါပြီးကျွန်တော်တင်ငယ်ချင်းပေါ့နော်ဒီ script ရေးပေးတင်ငယ်ချင်းနဲ့တိုင်ပင်ကြီးတော့သူကလည်းဒီ dollar ရင်းမှလည်းထဲဝင်ပါဝင်နေ။ဒါပြီးဒီ sell line ကိုလည်းသူတိချာရေးထားတဲ့အတွက်ပေါ့နော်ကျွန်တော်တိုင်ပင်ပြီးမှပေါ့နော်ဒီရုပ်ရှင်လေးကိုရိုက်ချရအောင်ဆိုမှကျွန်တော် 2021 ကနေပြင်ဆင်လိုက်တာပေါ့နော်။2022နှစ်ကုန်အထိမှကျွန်တော်တို့ကဒီဇက်လုံးပေါ့နော်ဒီဇက်ကောင်ကြီးအကောင့်လုံး account တွေပေါ်လာတယ်ပေါ့နော်ကျွန်တော်နှစ်နှစ်တိုင်調査ပြီးမှဒီ script ကိုပေါ့နော်အချောတက်လာတဲ့အတွက်ပေါ့ကျွန်တော် 2022မှာ ready ဖြစ်လာတဲ့အတွက်ကျွန်တော် 2023 April မှာပေါ့မြေပြင်တနေရာမှာကျွန်တော်တို့တွားရိုက်ခဲ့ပါတယ်အဲ့တော့ zoom မှာဆိုပြီးနာမည်ပြည့်ပြထားလေးကိုပြောပြပေးပါဦးတော်လိုင်းထလာမှာအဓိကပါဝင်တဲ့ကလေးတွေကသူတို့က Gen Z တွေဖြစ်တယ်ပေါ့နော် 18 19 2021 navy ဒီကျွန်တော်ရုပ်ရှင်ကားမှာပါဝင်နေတဲ့ဒီကလေးတွေအားလုံးကလည်းဒီ Gen Z တွေဖြစ်နေတဲ့အတွက်သူတို့ပုံစံပြုချင်တဲ့အတွက်ပေါ့နော်ကျွန်တော်တို့က Gen Z လို့မပေးဘဲနဲ့ဟိုနည်းနည်းလေးချွတ်ချွတ်စဉ်းစားလေးဖြစ်အောင်လို့ဒီပြည်သက်တွေကြားမှာပေါ့နော်လူတွေရဲ့ curiosity ဖြစ်အောင်လို့ပေါ့နော်ကျွန်တော် Zoom နဲ့ကျွန်တော်တို့နာမည်ပြောင်းပေးတာဒါပေမဲ့တကယ်တမ်းကျတော့ Zoom ရဲ့ meaning က generation C ပါပဲဒါပေမဲ့တော်တော်များများကတော့Gen Z ပဲတိကျရတယ်เนาะ Zoom ဆိုတာမတိကျတကယ်တော့ meaning ကတော့တူတူပါပဲเนาะဒီဇက်ကားကိုအမတိတာတော့လေအခုလိုက်ပြနေရတော့တွေ့တယ်ပေါ့เนาะဒီ official တော့ဟိုယုံမတင်ရသေးဘူးလို့သိရတယ်ပေါ့เนาะဒါပေမဲ့ဒီနိုင်ငံအလိုက်ပြသနေတာတွေရှိတော့ခုပြသနေတဲ့ပုံစံလေးကိုနည်းနည်းရှင်းပြပေးပါဟုတ်ကဲ့အခုကျွန်တော်တို့ပြသနေတာတော့နိုင်ငံတကာမှာ private screening events ပေါ့เนาะအဲ့လိုမျိုးပါကြောင်းလဲကျွန်တော် officially မထွက်ရသေးတဲ့အတွက်ကျွန်တော်ဒီရုပ်ရှင်ကို public ပြီးကျွန်တော်တို့ခြားပြလို့မရသေးဘူးပေါ့เนาะအထူးသဖြင့်ကျွန်တော်ရုပ်ရှင်ပွဲတော်တွေမှာကျွန်တော် submission တင်ထားတဲ့အတွက်ရုပ်ရှင်ပွဲတော်ရဲ့ regulation တွေရှိတယ်ပေါ့เนาะသူရုပ်ရှင်ပွဲတော်မှာဒီ submission တင်ထားတယ်ဆိုကျွန်တော်ဒီရုပ်ရှင်က officially social media မှာတင်ခွင့်လည်းမရှိ YouTube မှာလည်းတင်ခွင့်မရှိဘူးသူတင်ထားခြင်းအဖြစ်သူတို့အနေနဲ့ကတော့ဒီရုပ်ရှင်ပွဲတော့မှာဒီ qualify မဖြစ်တဲ့အတွက်ပေါ့เนาะကျွန်တော်ဒီရုပ်ရှင်ကိုကျွန်တော် officially ရတော့မထွက်ရသေးပါဘူးကျွန်တော်ဒီရုပ်ရှင်ကိုလည်းနောက်နှစ်ထဲမှာဒီရုပ်ရှင်ပွဲတော့တွေအကုန်လုံးပြီးသွားတဲ့အချိန်မှာ officially ထွက်ဖို့အစီအစဉ်လည်းရှိပါတယ်ဟို internationally မှာကျွန်တော်တို့ပြနေတော့အခု loss မှာတော့PK အပတ်မှာဆိုကျွန်တော်စင်ကာပူမှာပြနေတယ်ပေါ့เนาะအဲနောက်ပိုင်းကျရင်ကျွန်တော်တို့ဒီ Hawaii တို့ Japan တို့ Australia တို့ Thailand တို့မှာလည်းကျွန်တော်တို့ပြဖို့အခုစီစဉ်နေပါတယ်ဟုတ်အဲ့တော့ဟိုလေတည်ကျင်တာဒီဇက်ကားကိုဘယ်ကထုတ်လုပ်တာလဲအာဒီကားကိုကျွန်တော်ရဲ့ inlay production ကိုကျွန်တော်ကိုယ်တိုင်တည်ထောင်တာဖြစ်ပါတယ်အဲဒီ inlay production ကိုကျွန်တော်ကဒီတော်လိုင်းမတိုင်ခင်ကအ
တည်ထောင်မှာတယ်ပေါ့ကျွန်တော်အဓိကဘာရင်လုပ်လဲဆို unit talk show ပေါ့ဥပမာဆိုရင်ကျွန်တော်တို့ United States မှာတကယ်ထူးချွန်တဲ့ကလေးတွေကိုကျွန်တော် interview မေးရဲနောက်ပြီး food talk ပေါ့ကျွန်တော်တို့ဒီပမာစားသောက်ဆိုင်ကို promote လုပ်တဲ့အနေနဲ့ကျွန်တော်တို့စားသောက်ဆိုင်ကိုသွားပြီးမှကျွန်တော်တို့ဒီ promotion လုပ်ပေးတယ်ပေါ့နော်စားပြတယ်ပြောပြပေးတယ် promote လုပ်ပေးတယ်ပေါ့အဲ့ဒါကျွန်တော် inlay production ကနေကျွန်တော်ထုတ်လုပ်တာပါဒီ online ကာလမှာခါကျွန်တော်ဒီ online နဲ့ပတ်သက်တဲ့ documentary တွေအထူးသဖြင့်ဒီ zoom မှာပေါ့နော်ဒါကိုလည်း inlay production အနေနဲ့အဲကျွန်တော်ကိုယ်တိုင်ထုတ်လုပ်တာဖြစ်ပါတယ်နောက်ကျွန်တော်ထုတ်လုပ်ပြီလဲကျွန်တော်ပါပဲ director လဲကျွန်တော်ပါပဲဟုတ်အဲ့ဒီစကားကလေအမှတ်သိထားသလားအခုစုတွေလည်းရထားတယ်လို့သိရတယ်လေအဲ့ဒါလေးရောနည်းနည်းပြောပြပေးပါလား Okay, so ga chano internationally ma aku so 11 award ya shi tha ba de. Ho di yoshin ka ga chano ro di nangan da ka yoshin pwe do ma chano submission tin ma de. Uma so Singapore ma tin ne. Singapore wa ဒီပမာလူမျိုးတွေမဟုတ်ဘူးနော်စင်ကာပူမှာတကယ်စင်နမာကိုဟိုထက်ထက်ဝုံဝုံကျန်းကျင်တဲ့ professional တွေအားပဲသူတို့ရုပ်ရှင်ပွဲတော်တွေပြုလုပ်တယ်သူတို့ဒီရုပ်ရှင် screening လုပ်တယ်နောက်ပြီးဒီရုပ်ရှင်တော့ voting ပေးတယ်နောက်ပြီးဒီရုပ်ရှင်ကစုရတင်လာမရတင်လာသူတို့ရဲ့ဒီ voting system နဲ့သွားပြီးမှကျွန်တော်တို့ဒီစုပေးတယ်ပေါ့နော်အဲအလားတူပဲဒါလေးကျွန်တော်တို့ကနေဒါနိုင်ငံကိုလည်းကျွန်တော်တင်ထားတယ်အဲ့မှာလည်းကျွန်တော်စုရပါတယ်ဒူဘိုင်လည်းကျွန်တော်စုရတယ်ဂျာမနီမှာလည်းစုရတယ်အဲ British မှာလည်းကျွန်တော်စုရတယ် United States မှာလည်းကျွန်တော်စုတင်ရတယ်ပေါ့နော်နောက်ပြီး Japan မှာလည်းကျွန်တော်စုရပါတယ်ဒါပေမဲ့ United States မှာအဲတခြားထူးခြားတဲ့စုနှစ်စုကပါလဲဆိုတော့ဒီ Human Right Award ပေါ့နော်အဲ့ဒါကို Rotary Club ကနေပေးတာပါဒါတော့ပထမစုကကျွန်တော် Director အနေနဲ့ရပါတယ်ဒုတိယစုအနေနဲ့ကျွန်တော်တင်ရချင်းက Producer အနေနဲ့စုရထားပါတယ်စုစုပေါင်းတော့7စုပါเนาะကျွန်တော်တို့နောက်ထပ်စုတွေလည်းအဲထည့်ရမယ်ဆိုတာလည်းမျှော်လင့်ထားပါတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့အဲ့တော့နောက်တစ်ခုမေးချင်တာကဒီဇက်ကားကနေပြီးတော့ပေါ့နော်အခုဒီမြန်မာနိုင်ငံအတွက်ပဲဖြစ်ဖြစ်ပေါ့နော်နောက်တော်လိုင်းရေးအတွက်ပဲဖြစ်ဖြစ်ပေါ့နော်တခုခုအကျိုးရှိမဲ့လို့ယူဆပါသလားယူဆပါတယ်ကျွန်တော်တို့အထူးသဖြင့်ပါเนาะဒီ internationally ပေါ့เนาะကျွန်တော်တို့ဒီရုပ်ရှင်ပွဲပွဲတော်တွေတော့မဟုတ်ပါဘူးเนาะဒီကျွန်တော်တို့ဒီစင်ကာပူရောကျွန်တော်တို့မလေးရှားရောဒီပွဲလုပ်နေတဲ့ဒီဗမာအတိုင်းဝိုင်းလူတွေတော်လိုင်းရင်းနဲ့အဲ financial ရဲ့လူနဲ့ကျွန်တော်အဲဆက်သွယ်ပြီးမှာပေါ့เนาะကျွန်တော်ဒီရုပ်ရှင်ကားလေးတွေပြသပါတယ်ဥပမာဆိုရင်ကျွန်တော်တို့ဒီအဲ Taiwan အဲ Korea Malaysia စင်ကာပူတို့တွေကတော့ပမာတော်လိုင်းကာလမှာသူတို့တွေအဲဒီ financial ရဲ့အခွင့်အရေးကနေသူတို့ PCB ပြပြီးမှာကျွန်တော်တို့ဒီရုပ်ရှင်ကနေရရှိလာတဲ့အကျိုးအမြတ်တွေအားလုံးကျွန်တော်တို့မြေပြင်ကို direct လုပ်ပေးပါတယ်သူတို့ကပဲ UCB မှာပွဲလုပ်တယ်နောက်ပြီးဒီ funding တွေကိုလည်းသူတို့ကလည်း UCB မှာပေါ့နော်မြေပြင်မှာသူတို့ direct သူတို့ချိတ်ဆက်ထားတဲ့အခွင့်အရေးတွေနဲ့သူတို့ direct လုပ်တာပေးပါတယ်ခင်ဗျာဟုတ်ဒီ Hollywood မှာကောဒီကောင်ကအဲ့သူအချိန်ကျလာရင်ပေါ့နော်အခုတော့ official မထုတ်ပါသေးဘူးဆိုတော့ပြမယ့်အစီအစဉ်ရှိပါသလားโอเคကျွန်တော်တို့ဒီကျွန်တော်နေတဲ့မြို့မှာဆိုရင်ကျွန်တော်တို့မနစ်ကပေါ့เนาะဒီ downtown LA ကအဲ downtown LA ပေါ့เนาะ Riga Cinema Theater မှာကျွန်တော်တို့ဒီကားကိုပေါ့เนาะ officially ကျွန်တော်ပြခဲ့တဲ့အချိန်မှာလည်းကျွန်တော် American တကယ်ရှင်အများကြီးလာရောက်မကြည့်ရှုနေပေါ့เนาะဒါဆိုလည်းကျွန်တော်နိုင်ငံတော်ဝန်ဆင်အားလုံးနိုင်ခဲ့တယ်ပေါ့เนาะဒါနောက်ပြီးဒါအပြင်ကိုကျွန်တော်တို့ဒီပြီးခဲ့တဲ့လမှာဆိုရင်ကျွန်တော်တို့ဒီ LA မှာရှိတဲ့ရုပ်ရှင်ပွဲတော့ဦးဆောင်လုပ်နေတဲ့ကျွန်တော်တင်ရချင်းတယောက်ကလည်းဦးစီးပြီးမှပေါ့နော်ဒီရုပ်ရှင်ကိုသူကဦးဆောင်ပြီးမှဒီ screening event ကိုလုပ်ပေးချင်အဲ့ချိန်မှာလည်းကျွန်တော်ပမာလူမျိုးတွေလည်းဖိတ်တယ်သူ American လူမျိုးတွေလည်းအများကြီးလာရောက်ကြည့်ရှုတဲ့အတွက်ပေါ့နော်ကျွန်တော်ဒီနိုင်ငံအတွက်ပေါ့နော် awareness တွေအများကြီးလုပ်နိုင်ခဲ့ပါတယ်ဟုတ်ဒီဇက်ကားမှာပေါ့နော်ဒါဟိုဒီကဘာကြီးကိုပေါ့နော်အဓိကအဖြစ်ပေးချင်တဲ့ message တွေရှိမှာပေါ့နော်အဲ့ဒီ message ကိုကိုကဒီဇက်ကားလေးနဲ့တကယ်ပေးနိုင်တယ်လို့ယူဆသလားပေါ့နော်โอเคဒီရုပ်ရှင်နဲ့ပတ်သက်ကျွန်တော်တို့ message တွေအများကြီးပေးနိုင်ခဲ့တယ်ပေါ့နော်အထူးသဖြင့်ကျွန်တော်တို့ awareness လုပ်တဲ့နေရာမှာပေါ့နော်ကျွန်တော်တို့ရုပ်ရှင်ပွဲတော်တွေမှာ summation လုပ်ခြင်းအားဖြင့်ဒီရုပ်ရှင်မှာလည်းသူတို့ကသူတို့နိုင်ငံမှာလည်းပြတယ်သူတို့ဟိုရွေးချယ်တယ်နောက်ပြီးသူတို့တွေကပဲဆုံးဖြတ်တယ်သူတို့ရာစုတွေပေးတဲ့အတွက်နိုင်ငံအတွက်ပေါ့နော် awareness တွေကနိုင်ငံအကြီးအကြီးမှအများကြီးရရှိသွားမယ်ဆိုတာကျွန်တော်ယုံကြည်တယ်။နောက်ပြီးသူတို့ကလည်းပမာပြီးအရေးကိုစိတ်ဝင်စားတဲ့အတွက်ကြောင့်ပေါ့ကျွန်တော်တို့သူတို့ကဒီအဲ Somal Award ပေးရခြင်းဖြစ်တဲ့ဆိုတာလည်းကျွန်တော်လုံးဝယုံကြည်ပါတယ်။ဆိုတော့ဒီတကပါကြီးအတွက်ကောနိုင်ငံအတွက်ကောလူမျိုးအတွက်ကောပေါ့နော်ဒီ Somal ကနေတဆင့်ပေါ့နော်ကျွန်တော်တို့ awareness တွေအများကြီးလုပ်သွားနိုင်တယ်ဆိုတာလည်းဒီပရိသတ်တွေထဲမှာလည်းတော်တော်များများကြည့်ဖူးတဲ့လူတွေလည်းသိကြပါမယ်ခင်ဗျာ။အကားလေးကိုလေနည်းနည်းလေးလောက်လေးဟိုပေါ့နော်ချင်းချုပ်လို့ပြောမလားနည်းနည်းလေးပေါ့နော်ဘယ်လိုအကြောင်းအရာကိုတည်ပြီးတော့ရိုက်လိုက်တာလဲပေါ့နော်အဲ့ဒါလေးနည်းနည်းလောက်ပြောပြလို့ရမလားဟုတ်ကဲ့ဟုတ်ကဲ့ရပါတယ်ဟုတ်
ဒီရုပ်ရှင်ကအဓိကကျွန်တော်တို့ရဲ့ဒီဇက်နံပေါ့နော်အဓိကကဒီကျွန်တော်တော်လိုင်းကာလာမှာကျွန်တော် generation Z တွေကဒီမြို့ပြမှာဆန္ဒတွေပြကြတယ်ဆန္ဒတွေပြတဲ့အချိန်မှာသူတို့စကားစားဖက်ကနေလိုက်ဖမ်းဆီးတဲ့အချိန်မှာတချို့တွေလည်းဖမ်းမိသွားတယ်တချို့တွေကလည်းညအတွင်းရှင်ပဲပေါ့နော်ဒီနယ်စပ်တနေရာကိုထွက်ပြေးသွားရတယ်ဒီကလေး9ယောက်ကလည်းအလားတူပဲဒီမြို့ပြနေထွက်ပြေးလာမှာသူတို့နယ်စပ်မှာသူတို့လာပြီးစုံစည်းကြတယ်ဒါပေမဲ့ဒီနယ်စပ်မှာတိုင်းပြည်နယ်လူမျိုးအပေါ်မှာဘယ်လောက်ထိပေးဆက်နေလဲဘာတွေလှုပ်ရှားနေလဲနောက်ပြီးတိုင်းပြည်အတွက်ကိုကြိုးဘယ်လောက်စွန့်နေလဲဆိုတာဒီရုပ်ရှင်ကနေတစ်စက်ပေါ့နော်ကျွန်တော်ကကိုငွေကွက်ကွက်မြင်တွေ့အောင်လို့ internationally သိအောင်ဒီရုပ်ရှင်ကကျွန်တော်မြေပြင်မှာသွားပြီးမှဒီတော်လိုင်းကာလာမှာတစ်ထည့်ဝင်ပါဝင်တဲ့ကလေးတွေနဲ့ပေါ့နော်ကျွန်တော်တို့ဒီရုပ်ရှင်ကကိုအခက်ခဲပေါင်းများစွာနေကျွန်တော်တို့အရင်ကဧပြီလမှာရိုက်ကူးခဲ့ပါတယ်ဟုတ်ကဲ့အဲ့တော့ဟိုလေနည်းနည်းလေးပေါ့နော်ဒီဇက်ကားထဲမှာဆိုဘလိုကာရိုက်တာမျိုးပါလဲဥပမာဆိုလို့ရှိရင်ရန်ကုန်ကနေပြီးတော့ဆန္ဒပြပြီးထွက်ပြေးလာတဲ့ကလေးတွေထဲမှာဆိုလိုတာကကျောင်းဆရာတွေဟလာဆရာဝန်တွေပေါ့ဒီလိုလူမျိုးတွေအများကြီးပါမယ်လို့ထင်တယ်လေအဓိကဒီ9ယောက်ကပေါ့နော်သူ့ရဲ့ background နေရာဘာတွေဖြစ်မလဲဟုတ်ကဲ့ဒီဇက်ကောင်ကောင်ရဲ့background นี่တော်တော်များဆရာဝန်တွေလည်းပါတယ်ပေါ့เนาะနောက်ပြီး CDM လောက်သွားတဲ့ပုံမူလည်းပါတယ်ပေါ့เนาะနောက်ပြီးကြရင်ဒီကျွန်တော်တို့ဒီ online ကာလမှာအခု social media ဖြစ်တဲ့အတွက်ပေါ့เนาะ game ပေါ့เนาะ game ကိုတီချွန်တဲ့ကလေးတွေလည်းပါတယ်နောက်ဒီကလေးတွေက game တီချွန်တဲ့လူတွေကအဓိကသူတို့ကဒီ online ကနေပေါ့เนาะဥပမာဆိုရင်ဘယ်နေရာမှာဆန္ဒသွားပြလို့ရလဲဘယ်နေရာမှာစကားစကားသွားလိုက်ဖမ်းနေပါလဲဆိုတော့သူတို့ဒီ online network ကနေပေါ့เนาะသူတို့ကပျော်ပြပေးဒါကလည်းတကယ်ဒီတော်လည်းမှာအဓိကကြားတဲ့ခန္ဓာကပါဝင်တဲ့ကလေးတွေကိုလည်းကျွန်တော်ထည့်ရိုက်ထားပါတယ်ဟုတ်နောက်ပြီးဆရာဝန်လည်းပါတယ်ပေါ့နော်ဆရာဝန်ခါကျတော့ဒီတော်လည်းကာလမှာဒီနေဆက်တနေရောက်ရောက်သွားတဲ့အချိန်မှာဒီကျွန်တော်တို့ဒီမြေပြင်ပေါ်မှာစစ်သွားတိုက်တဲ့အချိန်မှာဒဏ်ရာတွေရလာတဲ့ဒီကလေးတွေကိုပေါ့နော်သူတို့တေချာဆေးကုပေးတယ်ဒါအပြင်ကိုဒီနေဆက်ဒေတာမှာရောက်နေတဲ့ဒီမိဘမဲ့ကလေးတွေကိုပေါ့နော်အထူးသဖြင့်သူတို့ဥပမာငှက်ဖြားတွေဖြစ်ကြမယ်ဒီຢາດဥထုကြောင့်ပေါ့နော်ဖြစ်ပေါ်လာတဲ့ယောဂမျိုးစုံပေါ့နော်ကုသပေးတဲ့ဆရာဝန်တွေရဲ့ဇက်ကောင်နဲ့ကျွန်တော်တို့ထည့်ရိုက်ထားပါတယ်အဲ့တော့လေဟိုရှေ့လျှောက်ပြီးတော့ဒီလဲနေနေတော့ဘာတွေဆက်လုပ်သွားဖို့ရှိလဲโอเคရှေ့လျှောက်ပြီးမှတော့ဒီရုပ်ရှင်နဲ့ပတ်သက်ပြီးပေါ့နော်ကျွန်တော်တို့ awareness တွေကို internationally ကျွန်တော်တို့အများကြီးလုပ်သွားချင်ပါတယ်။နောက်ပြီးကျွန်တော် internationally လည်းအများဆုံးပြနိုင်အောင်ကျွန်တော်စူးစမ်းနေပါတယ်နိုင်ငံတကာမှာပေါ့နော်။ဒီနိုင်ငံတကာမှာပြချင်အားဖြစ်လဲကျွန်တော်တို့နိုင်ငံရဲ့လူမျိုးအပေါ်မှာပေါ့နော်။ awareness တွေအများကြီးရတော့မှဖြစ်တဲ့အတွက်ပေါ့ကျွန်တော်တို့အဖွဲ့နဲ့ပေါ့နော်ကျွန်တော်တို့ကဒီ internationally ကိုပြဖို့ကျွန်တော်ပြင်ဆင်နေပါတယ်စူးစမ်းနေပါတယ်လို့ပြောချင်ပါတယ်။ဟုတ်ကဲ့အဲ့တော့ဒီလေးနောက်ဆုံးအနေနဲ့ပေါ့ message ပေါ့နော်အဲနိုင်ငံတကာမှာရောက်နေတဲ့မြန်မာမိသားစုတွေရောဒီတွင်ထဲမှာရှိနေတဲ့မြန်မာမိသားစုတွေရောနောက်ဒီဂျင်းဆက်တွေပေါ့နော်ဆုံးက CDN နေထိုင်နဲ့ပတ်သက်ပြီးတော့လေရင်းသွင်းစကားလေးပေါ့နော်အဲ့ဒါလေးပြောပေးပါလားဘယ်လို message ပေးချင်လဲပေါ့โอเคကျွန်တော်တို့ဒီတော်လိုင်းကာလမှာပေးဆက်နေတဲ့ကလေးတွေကိုအထူးသဖြင့်မြေပြင်မှာပေါ့เนาะကျွန်တော်တို့အခြေစိုးအရန်တင်နေအရန်လေးစားတယ်သူလှုပ်ဆောင်နေတာကိုကျွန်တော်တို့ဒီကဘာလုံးအတိအအောင်လဲကျွန်တော်အနေနဲ့ဒီရုပ်ရှင်နေတဲ့စင်ပေါ့เนาะစူးစမ်းနေပါတယ် awareness တွေအများဆုံးရအောင်လဲကျွန်တော်လှုပ်ဆောင်နေပါတယ်နောက်ပြီးကျွန်တော်လည်းနိုင်ငံရေးကျွမ်းကျင်လို့မဟုတ်တဲ့အတွက်ပေါ့ဒီအနုပညာနဲ့တောင်းတနေရနေပါဝင်မှာပေါ့နော်။အဲတိုင်းပြည်နယ်လူမျိုးအပေါ်မှာပေါ့နော်။ awareness တွေရအောင်အတနိုင်ဆုံးစူးစမ်းသွားမယ်ဆိုတာကျွန်တော်တစ္ဆာပြုပါတယ်ပေါ့ဟုတ်ကဲ့ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျမတို့ဒီနေ့အစီအစဉ်ကတော့ဒါအမေရိကရောက်ပေါ့နော်ရွှေပြောင်းမြန်မာမိသားစုတွေကနေပြီးတော့ပေါက်ဖွားလာတဲ့ဒီအနုပညာရှင်တဦးဖြစ်တဲ့ဒါရိုက်တာဒီလန်ချောနဲ့တွေ့ဆုံမေးမြန်းသွားတဲ့အစီအစဉ်ဖြစ်ပါတယ်သူရိုက်ထားတဲ့ Zuma ဆိုတဲ့ကားလေးတွေလည်းကားလေးကိုလည်းတရားဝင်ယုံတင်ခွင့်ရတဲ့အချိန်မှာပဲဖြစ်ဖြစ်ဒီကြားကာလမှာပဲဖြစ်ဖြစ်မြန်မာပရိသတ်တွေကြီးကြပ်ခွင့်ရလိမ့်မယ်လို့ယူဆပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ကျမကြီးမေမြတ်အေးပါ